ဆိုတော့ဒီကဒီပေါ့နော်ဒီတိရိစ္ဆာန်လေးတွေကဲတယ်ပေါ့နော်ကဲတဲ့အခါမှာဒီခွေးလေးကြောင်လေးကျွေးဖို့ဆိုတာလည်းအများနဲ့အလှရှင်မျှော်ခွင့်တွေလို့မရဘူး။နော်တိဝတ်တဲ့ကျတော့ပေပေပမန်လေးတခြားစီဝိုင်းတွေလုပ်ဖို့ဆိုတာအဆင်မပြေဘူး။ဘာလို့လဲဆိုတော့ဒီခွေးကြောင်ကတစ်ဖက်နဲ့ဆိုတော့လေအဲဒါမိတ်ကပ်ကြတော့လေဟိုဘာပဲဖြစ်ဖြစ်ပေါ့နော် main ကလေးတွေရှိနေသေးရွေသရိုးသမီးလေးတွေပြင်နာစင်နာဝါသနာလည်းပါတယ်။ဒါကြောင့်မို့တိဝါကလေးလေးအတွက်ကိုတိဝါမိတ်ကပ်ပညာသင်ပြီးတော့ဒီဟာကိုအတမွေးဝမ်းကြောင်းအဖြစ်အသုံးပြုဖို့တင်ပေးတင်ကြားခဲ့တာပါဟုတ်အဲတလေးဆန်နေဘန်းပြတယ်အဲကြောင်နေဘန်းပြတယ်ခွေးတွေဘန်းပြတယ်ပေါ့နော်အဲနောက်ပြီးတော့အသက်ကြီးမှမလေးလှကျင်တာဆိုတော့အဲ့လိုတွေပေါ့နော်တရားတော့အမှန်တိုင်းပြောဒီတလေးဆန်နေကျွေးကိုမိတ်ကပ်ပညာတင်တာကိုယ့်ကိုလှကျင်သမီးကိုယ့်ကိုပဲပြင်နေမှာပေါ့နော်အဲအသက်ကြီးမှဟိုမိတ်ကပ်ပညာတင်ပြီးတော့ဘာတွေလုပ်အောင်မလဲမသိဘူးပေါ့အမှန်တိုင်းပြောဒီဝါရည်ရွယ်ချက်ကတခုတည်းပါကလေးလေးတွေအတွက်အထောက်အကူဖြစ်စေဖို့ပဲဒီဝါကရည်ရွယ်ပါတယ်တင်တဲ့အကြောင်းဖွင့်နေဆိုတာလေပေါ့နော်ဒီဟိုတချို့မတက်နိုင်တဲ့သူတွေပေါ့နော်မတက်နိုင်တဲ့ဆိုပညာဒါနအနေနဲ့ဟိုအလကားတော့လည်းမပေးနိုင်ပေါ့နော်ဒါမဲ့တင့်တင့်လျှောက်ပတ်တဲ့ဈေးနဲ့တီဝါတင် जा ပေးမှာပါတီဝါတက်တက်သမ ्या ပေါ့နော်ကိုယ့်ကိုပညာရှင်လို့လည်းဟိုမခံယူထားပါဒါမဲ့တီဝါတက်တက်သမ ्या ကိုတီဝါပြန်လဲတင် जा ပေးမှာဖြစ်ပါတယ်ဟုတ်တီဝါမိတ်ကပ်တင်ထားတော့နှစ်နှစ်လောက်ပဲရှိပါသေးတယ်ဟုတ်နှစ်နှစ်ပေါ့နော်အဲနှစ်နှစ်မှာဟိုတော်တော်ဆရာများများနဲ့တော်တော်လေးကိုပညာလေးကိုလေ့လာလိုက်စားထားပါတယ်ဟုတ်ဒါပေမဲ့လည်းကိုယ့်ကိုယ်လည်းလိုအပ်တယ်လို့ထင်ပါသေးတယ်ဘယ်လိုကြောင့်သိပြည့်လဲဆိုတော့တရားဒီပေါ့နော်ဒီတိရိစ္ဆာန်လေးတွေကဲတယ်ပေါ့နော်ကဲတဲ့အခါမှာဒီခွေးလေးကြောင်လေးကျွေးဖို့ဆိုတာလည်းအများနဲ့အလှရှင်မျှော်ခွင့်တွေလို့မရဘူးเนาะတိဝတ်တက်နဲ့ကြတော့ပေပေပမန်လေးတခြားစီဝိုင်းတွေလုပ်ဖို့ဆိုတာအဆင်မပြေဘူးဘာလို့လဲဆိုတော့ဒီခွေးကြောင်ကေကတစ်ဖက်နဲ့ဆိုတော့လေအဲဒါမိတ်ကပ်ကြတော့လေဟိုဘာပဲဖြစ်ဖြစ်ပေါ့နော် main ကလေးတွေရှိနေသေးရွေသရိုးသမီးလေးတွေပြင်နာစင်နာဝါသနာလည်းပါတယ်ဒါကြောင့်မို့တိဝါကလေးလေးအတွက်ကိုတိဝါမိတ်ကပ်ပညာသင်ပြီးတော့ဒီဟာကိုအတမွေးဝမ်းကြောင်းအဖြစ်အသုံးပြုဖို့သင်ပေးသင်ကြားခဲ့တာပါဟုတ်။အော်ဟိုပေါ့အထောက်အကူဖြစ်တယ်ဆိုတော့ဒီပေါ့နော်ဒီဝါဒီနယ်မှာပေါ့နော်အဲပထမဦးဆုံးပွဲပေါ့နော်ပြင်လိုက်တဲ့မှာရှင်လောင်းနေရှင်လောင်းနေပေါ့နော်အလှူတွေပေါ့နော်အဲ့မှာပြင်တဲ့ခါကျတော့ဒီခွေးကရလေးတွေအန်ဒီပေါ့နော်ဒီ35ပြထမအောင်ဆုံးဝင်နိုင်ပါတယ်ဒီကြားထဲမှာလည်းပေါ့နော်သရိုးသမီးလေးတွေပေါ့နော်ဒီဝါကြိုးကြကြိုးကြလိုက်ပြီးတော့ပြင်ပစ်ပါတယ်ဟိုအရန်ကြီးတော့ပေါ့နော်ဝင်ခွေရတယ်တော့မဟုတ်ဘူးပေါ့နော်အတင်တင်တော့ဝင်ခွေရနေပါပဲအတချို့ကြတော့တီဝါပေါ်တော့ဒါတီဝါကိုချစ်တဲ့တိချစ်သူတွေရတယ်ငှားကြတာပေါ့နော်အပြင်ဘိုင်းနေရာတော့တိတ်ပြီးတော့မတိကြဘူးပေါ့နော်တီဝါကိုတိတာခွေးမေကြောင်မေလို့ပေါ့နော်ခေဟာထူထောင်လူပဲတိတာအဲတီဝါကိုမိတ်ကပ်အာတစ်ဆိုတာမတိကြဘူးပေါ့နော်ဟုတ်အဲ့တော့တိဝါပေါ့နော်တိဝါပေါ့နော်ဟိုဒီတလိဆန်လေးတွေတွေ့တာမှာကဒီမိတ်ကပ်ပြင်တာလဲပေါ့နော်ဖြစ်တာပဲပေါ့နော်ပြင်တတ်တာပဲပေါ့အဲ့လိုလေးတော့ပြောကြတယ်ပေါ့နော်ဟာတိဝါပြင်ပပကြီးကြီးလေးနဲ့လှတယ်ပေါ့အဲ့လိုလေးတော့သူတို့ပြောကြတယ်ဟုတ်ဟုတ်တယ်ဟုတ်တယ်အကုန်လုံးပေါ့နော်တိဝါကိုခါတက်ပြပေါ့နော်ဟိုပြောမစို့တိဝါနောက်ကတလိဆန်လေးတွေအတွက်ကိုဟိုအထောက်အကူဖြစ်တယ်ဆိုသူတို့ညှင်းကြတာပေါ့နော်သူတို့တွေပြောမစို့တခြားသူတွေလည်းသူတို့ညှားလို့ရဒါပေမဲ့တိဝါကိုပို့ပြီးတော့ပေါ့နော်အဲဦးစားပေးပြီးတော့သူတို့ညှားပြီးတော့ပြင်ကြတယ်ပေါ့နော်အလှပွဲတို့အဲနောက်ပြီးတော့ဒီမင်္ဂလာဆောင်လို့ပေါ့နော်အဲနောက်ဘွဲယူတာလို့ပေါ့နော်ဒီဝါကိုငှားကြပါလေဟုတ်အဲဒီဝါတစ်ခါမှပေါ့နော်ဈေးစကားမပြောဘူးပေါ့နော်သူတို့ပေးလိုက်တဲ့ဟာလေတစ်ခါကျကိုကပေါ့နော်သဘောတကူကိုကသူတို့ရှာရမှာ9000မှန်တယ်သူကတသိန်းပေးလိုက်ခါကျအရန်ဝင်တာပေါ့ဒီဝါကလေဟိုကြေးမဖြတ်ဘူးနော်သူတို့စေစနာကြေးပဲပေးပါဆိုတာဟိုသူတို့ပေးတာပို့တော်မှပဲနော်သူတို့ရဲ့စိတ်ကြေနပ်မှုအပေါ်မှာပို့တော်များနေပါလေဟုတ်အာပြောတာပေါ့တမီးလေးအာတလေးဆန်နေဘန်းပြတယ်အဲကြောင်နေဘန်းပြတယ်ခွေးတွေဘန်းပြတယ်ပေါ့နော်အဲနောက်ပြီးတော့အသက်ကြီးမှမလေးလှကျင်တာဆိုတော့အဲ့လိုတွေပေါ့နော်တရားတော့အမှန်တိုင်းပြောဒီတလေးဆန်နေကျွေးကိုမိတ်ကပ်ပညာတင်တာကိုယ့်ကိုလှကျင်တမီးကိုယ့်ကိုပဲပြင်နေမှာပေါ့နော်အဲအသက်ကြီးမှဟိုမိတ်ကပ်ပညာတင်ပြီးတော့ဘာတွေလုပ်အောင်မလဲမသိဘူးပေါ့အမှန်တိုင်းပြောဒီဝါရည်ရွယ်ချက်ကတခုတည်းပါကလေးလေးတွေအတွက်အထောက်အကူဖြစ်စေဖို့ပဲဒီဝါကရည်ရွယ်ပါတယ်တင်တဲ့အကြောင်းဖွင့်နေဆိုတာလဲပေါ့နော်ဒီဟိုတချို့မတတ်နိုင်တဲ့သူတွေပေါ့နော်မတတ်နိုင်တဲ့ဆိုပညာဒါနအနေနဲ့ဟိုအလကားတော့လည်းမပေးနိုင်ပေါ့နော်ဒါမဲ့တင့်တင့်လျှောက်ပတ်တဲ့ဈေးနဲ့တီဝါတင် जा ပေးမှာပါတီဝါတက်တက်သမ ्या ပေါ့နော်ကိုယ့်ကိုပညာရှင်လို့လည်းဟိုမခံယူထားပါဒါမဲ့တီဝါတက်တက်သမ ्या ကိုတီဝါပြန်လဲတင် जा ပေးမှာဖြစ်ပါတယ်အဲ့လိုပဲပြောကြတာပေါ့နော်ဟိုပြောမယ်ဆိုရင်ပေါ့ကိုယ့်ကိုပေါ့နော်ဟိုအလကားတက်တက်ပေါ့နော်အဲမလိုတဲ့လူကဟိုတက်တက်ကိုရှိရကိုဘာလုံးလို့ပေါ့နော်အကောင်းမမြင်ဘူးပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်တီဝါကိုလမ်းကိုဖြတ်ပြောင်းလျှောက်ပါတယ်သူတို့ပြောသမ ्या ခံစားနေမယ်ဆိုတော့တီဝါကိုက်ဟက်ဆိုတဲ့အဲခေဟာကြီးလည်းဖြစ်လာမှာမဟုတ်ပါဘူးနောက်ပြတော့နော်ဒီမိတ်ကပ်ဆရာမလေးဘဝကိုလည်းရောက်မှာမဟုတ်ပါဘူးပြောမယ်ဆိုရင်ခလေးတွေတင်တဲ့အချိန်အရွယ်နဲ့တီဝါအရွယ်နဲ့ကြတော့အရန်กว่าတယ်လေအဲ့တော့တီဝါကသူများထက်ဆယ်စားကိုလိုက်ပြီးတော့တင်ယူရတယ်စူးစမ်းရတယ်နောက်ပြခုခေတ် trend တွေကိုပေါ့နော်ကိုကသိနိုင်အောင်လှုပ်ရတယ်ပေါ့နော်တီဝါတို့ခေတ်ကဆိုရင်တော့အဲ့လိုကြီးမဟုတ်ဘူးလေမိတ်ကပ်ပညာဆိုဟိုပါပြူတူပြတဲ့ကြီးတွေပေါ့နော်အဲ share rate ဆိုတာအစက်ရောက်တယ်ခုကတော့သူသဘာဝ live တိုင်းလေးကိုပြင်တဲ့အတိုင်းတီဝါတော်တော်လေးကိုလေအဲတီဝါအသက်နဲ့တော်တော်လေးကိုစူးစမ်း
ီတင်ယူခဲ့ရပါတယ်လို့ဟိုဘလူဝဲဖြစ်ဖြစ်တက်ခဲ့သူကတော့အမင်းမရှိနေပါဘောနော်ဘန်းပြတယ်ဗောဒါမဲ့လေဟိုရှင်းပြောရင်သူတို့စိတ်ကြောက်ကိုယ်ထင်တယ်လို့ပဲမှတ်ပါတယ်ကိုကတော့အဲ့လိုဘသူ့ကိုမှမထင်တတ်တဲ့အတွက်ဘသူ့ကိုမှလည်းတက်ခဲ့ခြင်းနဲ့စိတ်တည်မရှိပါဘူးလို့အတူတူပဲလေတီဝါကိုငှားလိုက်တာနဲ့ဥပမာပေါ့နော်ဥမာတသိန်းတီဝါကိုသူတို့ကမိတ်ကပ်ပြင်ကပေးလိုက်တယ်ဆိုရင်အဲဆန်ဖို့ရတယ်နော်အဲ့ထက်ကနေချက်သားပို့တုံးလို့ရတယ်အဲနောက်ပြီးတော့ဟိုပြောမယ်ဆိုရင်စေဝါပိုင်းမှာစေကူတာမှုရတယ်နောက်တီဝါလည်းအဲ့လိုရတဲ့ပတ်စံလေးနဲ့ကိုပြောမယ်ဆိုတော့တတိုင်းတမိုင်ကျွေးပြီးလို့တီဝါပြန်လှူလို့ရတယ်ပေါ့အဲ့လိုလေးတွေကြောင့်ပါဟုတ်အဲအဓိကကတော့ပေါ့နော်ဟိုတီဝါကိုမိတ်ကပ်ငါလည်းဆိုရင်တီဝါနောက်ကကလေးလေးကိုလှူဒန်းတာနဲ့အတူတူပါပဲလို့အဲအဲ့ဒါလေးပြောချင်ပါတယ်တီဝါကိုဟိုဘလိုပဲဖြစ်ဖြစ်ပန့်ပိုးတယ်ဆိုရင်မဲတီဝါကျင်တဲ့ပါတီဝါကိုမိတ်ကက်လေးကျင်ရနောက်ကတလိမ့်ဆန်နဲ့လှူဒန်းတာနဲ့အတူတူပါပဲလို့ထပ်တူကြပါတယ်လို့တီဝါပြောချင်ပါတယ်